အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဗြိတိန်နိုင်ငံရဲ့ဝန်ကြီးချုပ် Boris Johnson ကနိုင်ငံတွင်းမှာစမ်းသပ်မှုတွေပြုလုပ်အောင်မြင်ခဲ့ရင်တော့အော်တိုဘာလကစပြီးဘောလုံးကွင်းတွေမှာပရိသတ်တွေကိုပြန်လည်ဝင်ခွင့်ပေးမယ်လို့ဆိုလိုက်ပါတယ်ပရီးမီးယားလိဂ်ကလပ်တွေကလည်းလာမယ့်ရာသီမှာပရိသတ်တွေပြန်လည်ပါဝင်ကြည့်ရှုနိုင်ဖို့မျှော်လင့်ကြိုးပမ်းနေသလိုဗြိတိန်အစိုးရကလည်းအဲ့ဒီစီဇန်တွေကိုစဉ်းစားနေတာဖြစ်ပါတယ်ဘော်ဒီချိုဇင်ရဲ့အစိုးရလာမယ့်အောက်တိုဘာလပွဲစဉ်တွေမတိုင်မီအစိုးရအနေနဲ့စမ်းသပ်မှုတွေများစွာပြုလုပ်သွားမှာဖြစ်ကြောင်းနဲ့တကယ်လို့အောင်မြင်ခဲ့ပါကအင်္ဂလန်ပရီးမီးယားလိဂ်မှာပရိသတ်30%ကနေ50%ထိဝင်ရောက်ခွင့်ပေးမယ်လို့ဆိုတာပါလာလီဂါချန်ပီယံရီယယ်မက်ဒရစ်အသင်းကတော့အမှတ်ပေးချန်ပီယံဆုဖလားကိုရရှိခဲ့တာကြောင့်ကစားသမားတွေကိုအပိုဆုချင်းငွေတွေချီးမြှင့်နေပြီဖြစ်ပါတယ်။လာလီဂါချန်ပီယံဖြစ်ခဲ့ပြီးနောက်အသင်းရဲ့ဥက္ကဋ္ဌပီရက်စ်ကိုတိုင်ကသူဂရီပေးထားတဲ့အတိုင်းကစားသမားတွေကိုယူရို3သိန်းစီပေးအပ်သွားမယ်လို့အတည်ပြုကြေညာထားပြီးဖြစ်ပါတယ်။တကယ်လို့ဥရောပချန်ပီယံလိပြိုင်ပွဲမှာချန်ပီယံထပ်ဖြစ်ခဲ့ပါကပီရက်စ်ကကစားသမားတွေအနေနဲ့နောက်ထပ်ယူရို4,200,000စီထပ်မံရရှိအောင်မယ်လို့ဂရီပေးထားပြီးနောက်ချန်ပီယံလိဖလားပြိုင်ပွဲမှာပါဘိုးဆွဲနိုင်ဖို့ကလပ်သင်းကကစားသမားတွေကိုတိုက်တွန်းပြောကြားထားတာလည်းဖြစ်ပါတယ်။ရီယယ်မက်ဒရစ်အသင်းရဲ့ဥက္ကဋ္ဌဖလိုရန်တီနိုပီရက်စ်ကတော့2018ခုနှစ်မှာခရစ္စတီယာနိုရိုနယ်ဒိုအသင်းကထွက်ခွာသွားပြီးနောက်ကျွန်တော်တို့အနေနဲ့ဘာဆူဖလားမှရရှိမှာမဟုတ်ဘူးလို့မီဒီယာတွေကဝေဖန်ခဲ့မှုကိုပြန်လည်တုံ့ပြန်ပြောကြားလိုက်ပြီးဖြစ်ပါတယ်။လာလီဂါပြိုင်ပွဲမှာမဟာပြိုင်ဘက်ဘာစီလိုနာကိုကြောပြီး34ချိန်မြောက်အမှတ်ပေးချန်ပီယံဆုဖလားကိုရရှိခဲ့ပြီးနောက်ဖလိုရန်တီနိုပီရက်ကကျွန်တော်အမြင်တော့ရီယယ်မက်ဒရစ်ကခရစ္စတီယာနိုရိုနယ်ဒိုမရှိတော့တဲ့နောက်ပိုင်းကလပ်အသင်းတစ်သင်းနဲ့ပိုမိုတူလာကြောင်းနဲ့ဒါကြောင့်လာလီဂါမှာထိုက်တဲ့တန်းချန်ပီယံဖြစ်ခဲ့တယ်လို့ဝေဖန်သူတွေအားလုံးကိုပြန်လည်တုံ့ပြန်ခဲ့တာလည်းဖြစ်ပါတယ်အင်္ဂလန်ပရီးမီးယားလိဂ်ကိုတန်းတက်ခွင့်ရလာတဲ့လီးစ်ယူနိုက်တက်အသင်းကတော့ကလပ်အသင်းရဲ့အောင်မြင်မှုကြောင့်အသင်းမှာရှိတဲ့နီးပြအဖွဲ့ဝင်တွေကစားသမားတွေနဲ့ဝန်ထမ်းပေါင်း980ကိုစုချင်းငွေတွေချီးမြှင့်မယ်လို့ဆိုခဲ့ပါတယ်။ဒါအပြင်ဝန်ထမ်းတွေအားလုံးကိုလည်းလောက်ခလစာတိုးမြင့်ပေးသွားမှာဖြစ်ပြီးကလပ်အသင်းဘက်ကပေါင်19တန်းထိစုချင်းငွေတွေကိုချီးမြှင့်သွားမယ်လို့ဆိုတာပါ။လီးစ်ယူနိုက်တက်အသင်းကတော့2004ခုနှစ်နောက်ပိုင်းပရီးမီးယားလိဂ်ကို16နှစ်အကြာမှာပြန်လည်တက်ရောက်ခွင့်ရရှိလာခဲ့တာကြောင့်ကလပ်အသင်းရဲ့ဝင်ငွေကလည်းတန်း200ထိတိုးလာခဲ့ပြီဖြစ်ပါတယ်။အာဆနယ်အသင်းနဲ့ချယ်ဆီအသင်းပါဝင်ပရီးမီးယားလိဂ်ကလပ်အသင်းတွေအများကြီးကခေါ်ယူဖို့ကြိုးပမ်းနေတဲ့ဘယ်လ်ဂျီယံကလပ်ခန့်အသင်းရဲ့တိုက်စစ်မှုဂျွန်နသန်ဒေးဗစ်ကတော့ပြင်သစ်ကိုပြောင်းရွှေ့ဖို့သဘောတူညီမှုရထားပြီလို့ဆိုပါတယ်အသက်20အရွယ်ရှိတဲ့ကနေဒါတိုက်စစ်မှုကိုတော့ဘွန်ဒက်စ်လီဂါကလပ်အသင်းတွေအများကြီးကခေါ်ယူဖို့ကြိုးပမ်းခဲ့ပြီးမှပြင်သစ်ကလပ်လိုင်လီဂါလက်ဦးမှုရခဲ့တာပါလိုင်လီဂါလည်းနာပိုလီကိုရောင်းချဖို့ရှိနေတဲ့သူတို့ရဲ့နိုင်ဂျီးရီးယားတိုက်စစ်မှုဗစ်တာအော်စီဟန်နေရာမှာအစားထိုးဖို့ခေါ်ယူခဲ့တာလည်းဖြစ်ပါတယ်လက်စတာစီးတီးအသင်းကတော့သူတို့ရဲ့နောက်ခံလူဘန်ချေဝဲကိုလုံးဝရောင်းချသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်လက်စတာရဲ့နီးပြဘရန်ဒန်ရောဂျာကချယ်ဆီဘက်ကပေါင်54တန်းနဲ့ကန်လန်မှုကိုသူတို့ရခဲ့ပေမဲ့လက်စတာဘက်ကရောင်းချသွားမှာမဟုတ်ဘူးလို့အတီးချင်းကြေညာခဲ့တာပါရောဂျာကတော့ချေဝဲကသူ့အသင်းရဲ့အဓိကကစားမတစ်ယောက်ဖြစ်လို့လာမယ့်ရာသီထိသူတို့အနေနဲ့ကလပ်သင်းမှာဆက်ထိန်းသွားမယ်လို့ဆိုခဲ့တာပါအာဆနယ်အသင်းရဲ့နီးပြမီခဲအာထတာကတော့ပြောင်းရွှေ့ဈေးကွက်အတွင်းမှာဇာမားတွေဝယ်ယူဖို့အတွက်အသင်းရဲ့ပိုင်ရှင်ဖြစ်သူစတန်ကွန်ကီနဲ့ဓာတ်ရိုက်ဆက်သွယ်မှုတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်ပုံမှန်တိုင်းဆိုရင်တော့မီခဲအာတီတာကကလပ်သင်းရဲ့ဂျားခံဆောင်ရွက်နေတဲ့အားကစားဒရိုက်တာအဒူပါဝင်ရာဟူဆဟဲလီဗီနိုင်တို့နဲ့အတူတင်ပြရမှာဖြစ်ပေမဲ့ကလပ်သင်းရဲ့လက်ရှိအခြေအနေအမှန်တိုင်းကိုသိရဖို့အတွက်အသင်းပိုင်ရှင်ဖြစ်သူစတန်ကွန်ကီကိုဓာတ်ရိုက်ဆက်သွယ်ခဲ့တာဖြစ်ပြီးနွေရာသီမှာငွေသုံးခွင့်ရဖို့တောင်းဆိုခဲ့တယ်လို့ဆိုတာပါအာဆနယ်သင်းရဲ့ပိုင်ရှင်ဖြစ်သူကလည်းနီးပြမီခဲအာတီတာရဲ့ဆက်သွယ်မှုကိုလက်ခံရရှိကြောင်းနဲ့သူတို့အနေနဲ့နွေရာသီမှာအသုံးစရိတ်ထုတ်ပေးသွားပွဲရှိတယ်လို့ဆိုခဲ့တာပါအာဆနယ်ဟာရိုမာရဲ့တောင်မန်ကစားမှာဂျက်စတင်ခရိုက်ဘတ်ကိုခေါ်ယူဖို့စိတ်ဝင်စားနေစေဖြစ်တယ်လို့ဆိုပါတယ်22နှစ်အရွယ်ရှိတဲ့သူကိုတော့ရိုမာအသင်းကပေါင်28တန်းထိဈေးသတ်မှတ်ထားတာပါအာဆနယ်ဘက်ကပေါင်တန်း20လောက်နဲ့ခေါ်ယူနိုင်ဖို့ကြိုးပမ်းနေကြောင်းနဲ့ကစားမရဲ့အေဂျင့်ဖြစ်သူနဲ့ဆွေးနွေးနေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်လီဗာပူးအသင်းရဲ့ဘယ်နောက်ခံလူအန်ဒီရောဘင်ဆန်ကလက်ရှိအာဆနယ်အသင်းရဲ့နောက်ခံလူကီရင်တန်နီကြောင့်လေဝေးစင်အသင်းမှာသူနဲ့ပြိုင်ဆိုင်မှုတွေဖြစ်နေပြီလို့ဆိုပါတယ်ပရီးမီးယားလိဂ်ရဲ့အကောင်းဆုံးဘယ်နောက်ခံလူဖြစ်သတ်မှတ်ခံထားရတဲ့အန်ဒီရောဘင်ဆန်ကအာဆနယ်မှာခြေစွမ်းပြလာတဲ့ကီရင်တန်နီရဲ့ခြေစွမ်းကြောင့်စကော့တလန်လေဝေးစင်အသင်းရဲ့သူ့ရဲ့နေရာမှာပါဖိအားဝင်နေပြီဖြစ်ကြောင်းစကော့တလန်လေဝေးစင်အသင်းကောင်းဆောင်ကဆိုခဲ့တာပါ
Chelsea တဲ့ရဲ့နီးပြ Frank Lampard ကတော့ Liverpool နဲ့ကစားမဲ့ Premier League ပွဲကသူတို့အသင်းအတွက် Champions League ဝင်ခွင့်အဆုံးဖြတ်ပွဲဖြစ်တယ်လို့ဆိုလိုက်ပါတယ်။ Lampard ကတော့ Liverpool နဲ့ပွဲမှာရှုံးခဲ့ပြီး Leicester City နဲ့ Chelsea တို့ကနိုင်ပွဲတွေကိုစီရရှိသွားခဲ့ရင်တော့ Chelsea အနေနဲ့63မှတ်သာရှိနေပြီးအဆင့်5အထိရောက်သွားနိုင်ကြောင်းနဲ့65မှတ်စီရှိနေတဲ့နှစ်သင်းကနောက်ဆုံးပွဲကိုသေကစားသွားခဲ့ပါက Chelsea အနေနဲ့ Champions League ဝင်ခွင့်ဆုံးရှုံးသွားပွဲရှိနေတယ်လို့ဆိုခဲ့တာပါ။ Lampard ရဲ့အသင်းအနေနဲ့ Liverpool နဲ့ပွဲမှာအနည်းဆုံးသေရအောင်ကစားသွားရမယ်လို့ကစားသမားတွေအားလုံးကိုသတိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်။ Chelsea သင်းဟာဘာစီလိုနာရဲ့ကွင်းလင်ကစားမှာဖိလစ်ကိုတင်ညိုကိုခေါ်ယူဖို့နီးစပ်နေတယ်လို့ဆိုပါတယ်။ ဗြိတိန်ရဲ့နာမည်ကြီးလောင်းစားဒိုင်ဖြစ်တဲ့ကိုရီရဲ့ဖော်ပြချက်အရ Chelsea သင်းကကိုတင်ညိုကိုခေါ်ယူနိုင်ဖို့14-14နဲ့ရေပန်းစားဆုံးဖြစ်နေကြောင်းနဲ့ Arsenal သင်းက3-4နဲ့ဒုတိယနေရာမှာရှိတယ်လို့ဆိုတာပါ။ Chelsea ကိုယ်တိုင်ကလည်း Premier League အတွေ့အကြုံရှိပြီးသားဖြစ်တဲ့ကိုတင်ညိုလိုကစားသမားကိုလိုအပ်နေတယ်လို့ကဲလို့ Kai Havertz ကိုခေါ်ယူဖို့အဆင်မပြေဖြစ်ခဲ့ပါကသူ့ကိုအရခေါ်ယူဖို့ဂျိုးပန်းသွားပွဲရှိနေတာလည်းဖြစ်ပါတယ်။ Manchester City သင်းရဲ့နီးပြဖက်ဂွာဒီယိုလာကတော့ဘာစီလိုနာသင်းကခေါ်ယူဖို့ဂျိုးပန်းနေတဲ့သူတို့ရဲ့ကွင်းလေကစားမှာဘန်နာဒိုဆီလ်ဗာကိုတော့လုံးဝရောင်းချသွားမှာမဟုတ်ဘူးလို့ဆိုပါတယ်။ပေါ်တူဂီကစားသမားကိုတော့ဘာစီလိုနာကပြီးခဲ့တဲ့ရက်ပိုင်းတွင်ကခေါ်ယူဖို့ဂျိုးပန်းမှုတွေပြုလုပ်နေတယ်လို့မီဒီယာတွေမှာဖော်ပြလာခဲ့ပြီးနောက်ဖက်ဂွာဒီယိုလာကတော့လီရိုက်ဆာနေကိုဆုံးရှုံးထားပြီးဖြစ်သလိုဘန်နာဒိုဆီလ်ဗာကိုလုံးဝရောင်းချသွားမှာမဟုတ်ပဲကလပ်သင်းဘက်ကနောက်ထပ်ဖြည့်တင်းမှုကိုသာပြုလုပ်သွားမယ်လို့အပြောင်းရွှေ့တွေကိုတုံ့ပြန်ပြောကြားခဲ့တာပါ။ Manchester United ရဲ့ကွင်းလင်ကစားမှာ Jesse Lingard ကတော့ CDA ထိပ်သီးကလပ် AC Milan ကိုပြောင်းရွှေ့ဖို့ကြိုးပမ်းနေပါတယ်။28နှစ်အရွယ်ရှိတဲ့အင်္ဂလန်ကွင်းလင်ကစားမဟောင်းဟာဆိုရှာရဲ့အသင်းမှာပုံမှန်နေရာပျောက်ဆုံးနေပြီး FA Cup ပြိုင်ပွဲဖြစ်တဲ့ Norwich City နဲ့ပွဲစဉ်မှာသာပါဝင်ခွင့်ရခဲ့တာပါ။ Lingard ကိုယ်တိုင်ကကလပ်သင်းကနေထွက်ခွာဖို့ပြင်ဆင်နေပြီးမီလန်ကိုပြောင်းရွှေ့ဖို့စဉ်းစားနေတယ်လို့ဆိုတာပါ AC Milan ကတော့ Jesse Lingard အတွက်ပေါင်12သန်းနဲ့ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ပြင်သစ်ထိပ်သီးကလပ်မာဆေးသင်းကလည်း Manchester United ရဲ့နောက်ခံလူ Marcos Rojo ကိုခေါ်ယူဖို့ကမ်းလှမ်းမှုတစ်ခုပြုလုပ်လာပြီဖြစ်ပါတယ်။ Argentina ကလပ် Estudiantes မှာအငှားသွားကစားနေတဲ့ Rojo ကိုတော့မာဆေးသင်းကဥရောပကိုပြန်ခေါ်ဖို့ကြိုးပမ်းနေတာပါ။ Argentina လေဝေးစဉ်နောက်ခံကစားမကိုတော့မာဆေးဘက်ကပေါင်9သန်းနဲ့ကမ်းလှမ်းဖို့ရှိပြီး Manchester United ကလည်းရောင်းချသွားဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်။ Tottenham Hotspur သင်းကလည်းလူငယ်ကွင်းလင်ကစားမ Olivia Skip ကိုစာချုပ်သစ်ချုပ်ဆိုလိုက်ပြီဖြစ်ပါတယ်။အသက်19နှစ်အရွယ်ရှိတဲ့ကွင်းလင်ကစားမကနီးပြဂျိုစေမော်ညိုရဲ့အရေးပါတဲ့ကစားမတစ်ယောက်ဖြစ်လာဖို့ရေပန်းစားနေသူဖြစ်ပြီးအနာဂတ် Tottenham Hotspur ရဲ့အသင်းကောင်းဆောင်ဖြစ်လာမဲ့သူလို့ချီးကျူးခံထားရသူလည်းဖြစ်ပါတယ်။ Spurs ဘက်ကအသင်းအတွက်အရေးပါမဲ့လူငယ်ကစားမတွေကိုကာလရှည်စွာစာချုပ်ချုပ်ဆိုနိုင်ခဲ့ပြီးနောက်ကလပ်အသင်းအတွက်အောင်မြင်မှုတစ်ခုပဲလို့ဆိုခဲ့တာပါ။ဝက်ဆန်သင်းကလည်း Premier League ပြိုင်ဘက်တန်းစင်းစုံတွေက Watford ကိုနိုင်ခဲ့ပြီးနောက်လက်ကျန်2ပွဲကစားဖို့ကြံနေသေးပေမဲ့တန်းမစင်းရဖို့တေချာသလောက်ရှိသွားခဲ့ပြီဖြစ်ပါတယ်။ဝက်ဆန်က Watford နဲ့ပွဲမှာ3ဂိုးတဂိုးနဲ့နိုင်ခဲ့ပြီးနောက်တိုက်စစ်မှု Mikel Antonio ကလည်းတဂိုးသွင်းနိုင်ခဲ့တာပါ။ Mikel Antonio ကတော့ Premier League ပွဲစဉ်တွေပြန်စချိန်မှာ9ဂိုးထိသွင်းထားသူဖြစ်ပြီးဒါဟာ Premier League ကစားမတွေထဲအများဆုံးသွင်းထားသူလည်းဖြစ်ပါတယ်။ဂျာမန်ထိပ်သီးကလပ်ဘိုင်မြူနစ်အသင်းကတော့ဘရီရှာဒေါ့မန်ရဲ့တောင်ပန်ကစားမဂျေဒန်ဆန်ချိုနဲ့ဘိုင်ယန်လီဗာပူးစင်ရဲ့ကွင်းလင်ကစားမခိုင်ဟာဗတ်တို့နှစ်ဦးကိုခေါ်ယူဖို့လက်လျှော့လိုက်ပြီလို့ဆိုပါတယ်။ဘိုင်ယန်ဟာဒီနေ့ရာသီအတွင်းမှာထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်နေပေမဲ့ဂျာမန်ကလပ်တွေရဲ့ကစားမတွေကိုတော့ထပ်ပြီးခေါ်ယူသွားမှာမဟုတ်ဘူးလို့ဆိုတာပါ။လက်ရှိနေထားရသူတို့ရဲ့ကွင်းလင်ကစားမထီယာဂိုအက်ကန်တာနဲ့ဟာဗီယာမာတီနက်စ်နူးကိုတော့ရီယာဒီမှာရောင်းချဖို့ပြင်ဆင်နေပြီးအိတ်ကရတဲ့ပြောင်းရွှေ့ခြင်းတချို့နဲ့ထိပ်တန်းအဆင့်ရှိတဲ့ခံစင်မှုတစ်ယောက်ကိုခေါ်ယူသွားမယ်လို့သတင်းတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါဗျာ